အလုံးမင်္ဂလာပါရှင်ဒီနေ့မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတရီစကရေးထားတဲ့ဝင်းကဲ့ရဲ့ပျောက်ဆုံးနေသောယတနာသားရဲ့တတိယပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။လူရိုင်းအချို့မှာအသက်မသေးပဲရှိနေရ။နှီးမောင်တို့ကရွာထဲကိုခေါ်လာပြီးစေးထည့်ပေးတယ်။နာဂမျိုးနွယ်အများပြားရှိတဲ့အထယ်မှာတောနဲ့ထယ်တွေမှာနေကြတဲ့လူရိုင်းတွေဖြစ်လေရဲ့။ခနာကိုမှကျစ်လက်ပြီးတကူလုံးအမဲရောင်ဖြစ်လေတဲ့။ခါမှာနိုင်ငံပိုင်းလို့တရေပြားချက်လေးတွေပဲကတ်ထားပြီးကိုပေါ်မှာတော့ဘာမှမရှိ။လမ်းပြမုတ်စုခွန်ဆန်ကသူတို့စကားအောင်နားလေတာကြောင့်သိလို့တည်းမမေးမြန်းကြည့်ရတယ်။မင်းတို့ဘယ်ရလာလဲ။ငါတို့ကြောင်မျက်နာကူမာနေတယ်။ထိုစကားကြတော့ခွန်ဆန်အားရှိသွားတယ်။ကြောင်မျက်နာတောင်တစ်ခေါက်ရောက်ခဲ့တာဖြစ်ပြီးထိုအကြောင်းတွေကိုဥပန်ကောင်ပြောပြခဲ့တယ်။မင်းတို့လူဘယ်လောက်ရှိလဲ။အများရှိတယ်။ဒီဝါလူတွေကိုဘာလို့ဖမ်းသွားလဲ။ရစ်ပူစော်ဖို့ဖမ်းသွားတာ။ရွာလူကြီးသမီးရောတက်လိုက်ပြီလားသူ့ရောမတက်ပဲထားတယ်မင်းတို့ကိုယ်ပေါ်မှာဘာတွေတုတ်ထားလဲအဲ့လိုအရေးတွေကကြောက်ကူတွေမှာရှိရဲ့အဲ့ဒီအရေးကိုတုတ်ထားရင်တောကောင်တွေကငါတို့မမြင်ရတော့အလွယ်တကူဖမ်းလို့ရတယ်လေဒီလိုလုပ်ရမယ်လို့ဘသူကပြောလဲငါတို့မှာနှက်เสียရလဲရှိရဲ့အားလုံးအုပ်ချုပ်နေတဲ့တခင်မလည်းရှိရဲ့အားလုံးသူ့စကားနာထောင်ရတယ်သူ့ကိုကြောက်ရတယ်သူ့စီမှာအစွမ်းတတ်တဲ့ပညာတွေအများကြီးရှိရဲ့ငါတို့ကသူ့ကိုเจ้าเมียนาทခင်มาလို့ခေါ်ရတယ်မင်းတို့ဒီမှာဒုက္ခရောက်နေအောင်သူတို့ကမသိဘူးလားသိရဲ့ငါတို့တတ်တဲ့လူတွေကိုမကြခင်ပြန်တက်လိုက်မယ်ထို့နောက်တန်ရာရထားတဲ့လူရိုင်းတွေကိုသူတို့စားတဲ့အစားအစာတွေကျွေးပေးမယ်မစားကြကျိုးနဲ့တုတ်ထားတာကြောင့်မပြေးတာပဲမယ်အချိန်ရရင်တော့ထွက်ပြေးဖို့ကြံစီနေပုံပဲနာဂရွာကိုလာရောက်တိုက်ခိုက်တဲ့လူတွေမှာသူတို့နှစ်ယောက်ပဲတန်ရာနဲ့ကြံခဲ့ပြီးကြံသူတွေကတော့အားလုံးသေဆုံးသွားတယ်ထောင်ကျောက်ကျင်းနဲ့ကြသူတွေမှာတယောက်မှအသက်မရှင်တော့ဘူး။ညနေပိုင်းမှာခွန်ဆန်ကသူတို့နှစ်ယောက်ကိုခေါင်ရီတိုက်တယ်။ပထမတော့ငင်းနေတယ်။နောက်သူတို့နားလေတဲ့နာဂဘာသာနဲ့ချော်မော်တိုက်တော့မှတယောက်တစ်ခွက်စီတောက်လေတယ်။မူးလာတဲ့အခါမှာမေးသမျှကိုပြောပြလေတယ်။မင်းတို့နေတဲ့ကျောင်းမျက်နှာတောင်ထဲမှာဘာတွေရှိလဲ။အစွမ်းတတ်တဲ့ဆေးပင်တွေရှိရဲ့။ကိုပြောင်းနိုင်တဲ့ဆေးရည်တွေရှိရဲ့။ငါတို့တန်ရာရရင်အဲ့ဒီစေးပင်တွေနဲ့ကုရင်ချက်ချင်းပြောက်တာကြောင်မျက်နာတခင်မကြောင်မျက်နာတောင်ရိုးလူသွေးနဲ့ရစ်ပူစော်ပင်ငါတို့အားလုံးအနေရကင်းတာဒါဖြင့်ရစ်ပူစော်ဖို့လူတွေကိုဖမ်းနေရပေါ့ဟုတ်တယ်လေကြောင်သွေးနဲ့ရစ်ပူစော်ပင်ရစ်ကောင်ကိုမီးဖုတ်ပြီးစားလိုက်ကြတာကြောင်မျက်နာတောင်တော့ရောဘလို့အန်ဒီရီတွေ့ရလဲတခြားတော့မရှိပါဘူးတဘာဝဘေးအန်ဒီရီနဲ့သစီတရဲတွေရမ်းမဲ့ရှိရဘလို့တစီတရေပြီလေအရင်တော့ကဒီတော့နဲ့တည်းမှာလူတွေအစုလိုက်ပြောင်းလိုက်တည်ထားတာရှိတယ်။သူတို့တွေကတစီတရေဘဝနဲ့တော့တဲ့မှာအများရှိရောလာသမျှသူတွေအန်ဒီရေပေးတာ။ကူရဲဝင်ရရောဘလို့အန်ဒီရေမျိုးကြီးရှိလဲ။ကြောင်မျက်နာတကယ်မှာကူရဲကိုရန်သူတွေဝင်လာမယ်တည်ရင်တည်ရနဲ့တေးစိနှန်းနဲ့အစိမ့်ငွေလွတ်ပြီးတက်လိရှိတာ။အဲ့ဒါတွေကိုမထီအောင်ဘလို့လုပ်ဝင်ရမလဲ။ကြောင်မျက်လောဖောက်ပြီးဝင်မှအထဲကိုရောက်လိမ့်မယ်။ကြောက်မျက်လုံးနှလုံးကကြောက်ကူရဲကိုရှန်သူတွေမဝင်နိုင်အောင်တတ်ထားတာ။နေလက်ပဲနေအောင်ချီလို့အလင်းရောက်ရှိနေ။မျက်လုံးတစ်ဖက်ကအနီအောင်ထွက်နေတယ်။ညာဘက်လားရောက်ထွက်လာရင်မျက်လုံးတစ်ဖက်ကအစိမ်းရောက်ထွက်နေတယ်။အဲ့ဒီအလင်းရောက်နေချောင်းကူရဲမှာအမြဲလင်းနေတာ။နေဘက်မှာအထဲဝင်အစိမ်းရောက်ထွက်တဲ့မျက်လုံးဖောက်ဝင်ရတယ်။ညာဘက်ဝင်ရင်တော့အနီအောင်ထွက်တဲ့မျက်လုံးဖောက်ဝင်မှရတာ။ထို့စကားကြတော့နေမောင်တို့စိတ်ဝင်စားသွားတယ်။မင်းတို့ကူထဲမှာဘာတွေစားနေလဲရေကောင်တွေဖမ်းမိရင်တော့သူတို့စားတယ်ဒါမှမရရင်တော့တပိတ်ဆန်တွေဖမ်းစားတယ်ငါတို့အတွက်ကအစားတွေအရေးမကြီးဘူးကြောက်တုံးတွေကိုမီးနဲ့ပြုတ်စားရင်ဖိုက်ပြေပြီးတော့ဘာမှမစားချင်တော့ကျန်တဲ့သူတွေကမယုံကြည်နိုင်ပေမဲ့ဥပန်ကောင်ကတော့ဝမ်းတာသွားတယ်နီမောင်ကဥပန်ကောင်အမှုရာကိုကြည့်ပြီးသူတို့ပြုတ်စားတဲ့ကြောက်တုံးကဆရာကြီးပြောတဲ့ကြောက်ပုံးဆိုတာလားအမှန်ပေါ့ကြောက်ပုံမို့လို့အခုလို့ပြုတ်စားလို့ရတာပေါ့တခြားကြောက်ပုံတွေဆိုပြုတ်လို့နူးပါမလားငါတို့တော့လာရကြုံနဲ့ပြီးထင်ပါတယ်ထို့နောက်ဖမ်းထားတဲ့လူရန်ရောက်ကိုကောင်းမွန်စွာကြွေးမွေးထားရင်ပါပဲနောက်တနေ့မနှက်လင်းတဲ့အခါနှစ်ယောက်စလုံးတည်ဆုံနေအောင်တွေ့ရတယ်သူတို့ကိုယ်ပေါ်မှာတွေ့ရတဲ့တန်ရာတွေကိုကြည့်အောင်နဲ့သူတို့အကြောင်းတွေမသိစေလိုတာကြောင့်တခြားလူရိုင်းနာကတွေကလာရောက်တက်ဖြတ်သွားကြောင်းသိနိုင်နေတယ်နောက်တရက်နာကရွာထွက်ခွာနေတဲ့အခါရွာလူကြီးကလမ်းပြအချို့အပြင်လိုအပ်တဲ့ရိတ်ခါတွေပါထည့်ပေးလိုက်တယ်သူတို့ဟာစီစဉ်ထားတဲ့အတိုင်းမိစ္ဆာသရီကန်နေမြေတဲ့ကဝင်းဂိတ်တို့
လင်းရင်ပြတ်ကျတဲ့နေရာရာမြေပုံတွေတွိုင်းသွားလေတယ်။တောထဲမှာတုံးညသွားတဲ့ခါမှာတော့စစ်တွင်းဟာဗြိတိရှားတပ်တွေအုံပြုကိုပြင်ဆင်ထားပြီးမှဂျပန်တပ်တွေဟာလက်ဦးသွားပြီးဖျက်ဆီးထားခဲ့တဲ့ပစ်ကာတီကီလင်းကွင်အဟောင်းနေရာကိုရောက်သွားလေတယ်။ထိုရေလေကွင်းနေရာမှာအခုတိုင်သစ်ပင်ချေမပေါက်ပဲခြုံနယ်တွေနဲ့ဖုံးလွှမ်းနေတယ်။ဒီညတော့ဒီမှာပဲစကန်းကြတာတင့်တော်မယ်။ချောင်းနယ်လည်းမဝေးလာဘူး။မေဇာဘရန်ဆိုင်ကပြောတာကြောင့်ချောင်းနဲ့မဝေးလာတဲ့နေရာမှာစကန်းချဖို့ပြင်နေတယ်။ခွန်ဆန်တဲ့နာကအချို့ဟာတောထဲဝင်သွားလေရာအတန်ကြာတဲ့အခါမှာစက်ဖားတစ်ကောင်ရလာတဲ့ကြောင့်ထိုနေ့ညအတွက်ဟင်းစားရသွားလေတယ်။ညနေပိုင်းရောက်တော့စူညံတန်တွေကြားလာရပြီးခဏကြာတော့ဂျပန်စစ်သားတွေထွက်လာတယ်။သူတို့ဟာတစ်တုံးချီကိုမနိုင်မနှင်းတိုးရွှေ့လာပြီးကွင်းအလယ်မှာလာကြတယ်။ပြီးတော့သူတို့ရှိရာတစ်ချက်လန့်ချီပြီးတောထဲပြန်ဝင်သွားတယ်။အတန်ကြောင်ငြိမ်နေပြီးမှနောက်တစ်ခေါက်တက်လုံးကြီးကိုတွန်းရွှေ့လာတယ်။ပြီးရနဲ့တောထဲပြန်ဝင်သွားတယ်။ဂျပန်စစ်သားတွေမှာတက်တုံးကြီးတွန်းထုတ်လာလိုက်တောထဲကိုပြန်ဝင်သွားလိုက်နဲ့တညလုံးအလုရှုံနေတယ်။ဒါရီကဘာတွေလဲလို့ခွန်ဆန်းရမိတယ်။တခြားမဟုတ်ဘူးစစ်အတွင်းကတိတ်သွားတဲ့ဂျပန်စစ်သားရဲ့ဝိညာဉ်တွေပဲ။ဝိညာဉ်ဆိုတာသစေတရေပဲမဟုတ်လား။မှန်ပါတယ်။တောထဲမှာတရဏံကုန်မတင်ရအမျှအတန်းဝေရတဲ့သူမရှိပဲတည်တော့မကြုံမလို့တဲ့ဘဝနဲ့ဒီမှာပဲရှိနေရတာတွေးကြည့်မယ်ဆိုရင်တော့တနာစရာပေါ့အဲ့ဒီအချိန်မှာလေကဲပါဦးမမဲအကောင်ကြီးတကောင်အဲ့နေလို့ဝင်ဆွဲသွားလို့ဒါကြောင့်ထိုနေရာကိုလာတယ်လမ်းတစ်ခုလိုဖြစ်နေပြီညနေပိုင်းကသူတို့တွေရေစက်ဘက်ကိုဆင်းတဲ့နေရာဖြစ်နေတယ်စူချောင်းကြီးဖြစ်နေတဲ့လမ်းအတိုင်းလိုက်ကြည့်ရောလဲဘာမှမတွေ့ရအနာတဝိုင်းလိုက်ကြည့်ရောလဲအခြေအနေမထူးတာကြောင့်စကန်းကိုပြန်လာပြီးထိုင်ဆောင်နေတယ်ဒီတခါတော့လူနှစုမခွဲတော့ပဲအားလုံးမီးပေါ်ပြီးမှဝိုင်းထိုင်ပြီးအခြေအနေကိုနားဆွင့်နေကြတယ်။ခဏကြာတော့အမောင်ရိပ်ထဲမှာလူနှစ်ယောက်ထွက်လာပြီးတနတ်တွေနဲ့ချိန်ထားတာကြောင့်တောဆက်မှာပဲရက်နေတယ်။ခမည်းတော်တွေမှာအင်္ဂလိပ်စစ်တပ်မှာအမှုထမ်းခဲ့ဘူးလေလို့ပါတယ်မဟုတ်လား။နေစမ်းမောင်မင်းတို့ကဘယ်သူတွေလဲ။ငါတို့ကဂျပန်စစ်တပ်ကတပ်သားဟောင်းတွေပဲ။တရင်ပေးစရာရှိလို့လာတာ။မင်းတို့လူတယောက်ချောင်းဆက်မှာတွေ့ခဲ့တယ်။အသက်တော့မရှိတော့သူဝညွန်တွေ့ခြင်းနောက်ညမှာငါတို့ခေါ်လာပြီးပြမယ်လို့ပြောပြီးတော်ရဲပြန်ဝင်သွားလိမ့်တယ်။ထိုအခါဥပန်ကောင်ကပြောတယ်။အင်းဝညွန်လောကဆိုတာတဲလဲလူလောကနဲ့နှိစက်ပါလား။ဟုတ်မဟုတ်တရား62ကြော့ပြန်သွားရင်ကောင်းမယ်ထင်တယ်။ဆွဆွကကြည့်တော့ဘာမှမတွေ့ခဲ့ဘူးနော်။အဲ့လိုနဲ့ဆွဆွကလမ်းအတိုင်းစိမ့်လာရာကန်းဆက်ရောက်တဲ့အခါမှာအလောင်းတစ်လောက်တွေ့ရတယ်။ဆွဆွကပျောက်သွားတဲ့နာကဖြစ်ပေမဲ့ပုံပြက်ပန်ပြက်ဖြစ်နေပြီ။တကူလုံးသွေးတွေမရှိတော့ပဲဖြူပက်ဖြူရော်နဲ့ပိန်ကတ်နေတယ်။ဒါကြောင့်၃ယောက်သားကန်းဆက်ကအလောင်းဆွဲတင်ပြီးရင်တော့ကန်းပေါ်ယူလာတယ်။စကန်းအလူရလည်းအလောင်းကိုတွေ့လာတဲ့ကြောင့်အံ့ဩနေကြတယ်။အချိန်မှာအာယုံတက်ချိန်နီးလာတဲ့ကြောင့်မိဖို့ပမာကင်တာရဲ့စက်သားကြောင့်လည်းလက်ဖက်ရည်ကျန်ကော်ဖီပေါင်းမုန်းချောက်တို့ဝအောင်စားပြီးခရီးဆက်ဖို့ပစ္စည်းတွေသိမ်းဆည်းကြလေတယ်။ထို့အချိန်မှာပဲချောင်းကန်းဆက်ဘက်ကတက်လာတဲ့တောတိုးတန်ယူကြရတယ်။ပြီးမှသစ်ပင်ကြီးလှုပ်ရမ်းနေရအတိုင်းသားလှမ်းမြင်ရတယ်။လူတက်ကောင်လာနေပြီ။ခဏကြာတော့အမောင်ရွေးတွေဖုံးလန်းထားတဲ့တောဆက်ကမမဲတဲ့တံရွေထွက်လာတယ်။ဟာ၊သွေးစုံမြော့ကြီးတွေ။မြော့ကြီးတွေမှာတနေရာရဲလာတာမဟုတ်ပဲနေရာအနှံ့ထွက်လာတာဖြစ်လေ။သူတို့ကခေါင်းထောင်ပြီးအနှံ့ခန့်လိုက်ရှေ့ကိုတိုးလာနိုင်နေရှိလေ။မလန့်မကန့်ရောက်လာတဲ့အခါပရင်ဆိုင်ကတနက်နဲ့လှမ်းဖြစ်တယ်။ကြည်စံထိပေမဲ့အနှဲငယ်တွန့်ယုံတာတွန့်သွားပြီးရှေ့ကိုဆက်တိုးလာတယ်။တကောင်ထွက်လာပြီးရှေ့စင်နောက်စင်ဆိုလို့နောက်ကအကောင်တွေလည်းထွက်လာရာအကောင်အရွယ်စားအမျိုးမျိုးရှိရဲ့သွေးဆုပ်မြော်ရွေမှာတဖြည်းဖြည်းများလာတယ်။တနက်နဲ့ပြစ်လို့မရအောင်ဒီနေရာအမြန်ပြေးမှဖြစ်မယ်။ဒါကြောင့်ပစ္စည်းတွေအမြန်သိမ်းပြီးထိုနေရာနေထွက်ဖို့ပြင်လေရဲ့။လားနှစ်ကောင်မှာသွေးဆုပ်မြော်ရွေမြင်လာနဲ့ကြောက်လို့နာကြောင့်ခုံပေါက်နေရာမနှဲထိန်ထားရတယ်။နောက်ဆုံးသွေးဆုပ်မြော်ရွေကမနီမွေးရောက်လာလေရာမိဘဝမိတို့တွေနဲ့ပြစ်ပေါက်ပြီးတားထားပြီးတော့ဇန်နဲ့ပစ္စည်းကိုအမြန်သိမ်းပြီးထွက်ပြေးရလေရနောက်ထပ်နှစ်ရက်ခရီးဆက်မိတဲ့အခါမှာဘရော့ဝေးလေရင်ဝင်းဟောင်းစကန်နေရာကိုရောက်လာတယ်ထိုနေရာမှာဂျပန်မျိုးစစ်စင်ရေးပြုလုပ်ရမှာလူအသေးပြောင်းနဲ့အပျက်စီးအများဆုံးနေရာဖြစ်တယ်လို့စစ်စင်ရေးအောင်ပွဲရဖို့အထောက်ကူရခဲ့တဲ့နေရာဆိုရင်လည်းမမပဲထိုနေရာရောက်တဲ့အခါမှာသစ်ပင်ခြုံတွေဖုံးအုပ်နေပဲလေရင်ကွင်းနေရာတွေ၊ကျွင်းတွေ၊ခြိုင်တွေ၊လေရင်အပျက်အစီးတွေ၊ကြာပြင်ပျက်စီးရိုရင်းပြီးခြုံတွေတက်နေတဲ့မြေထိုးဆက်မြေကြီးဆက်ဟောင်းတွေကိုတွေ့ရတယ်။ဒီနေရာကဟိုနေရာထက်ပိုဆိုးမယ်ထင်တယ်။ဟိုနေရာလူအသေးပြောက်သိမ့်မရှိဘူး။ဒီနေရာမှာလေရင်တွေပြက်ပြီး
လူတွေရာနဲ့ချီပြီးတည်ခဲ့တာဆိုတော့စကမ်းကြလို့ဖြစ်ပါမလားတော်ကြညအချိန်မတော်ရင်ထားပြေးနေရရင်တော့အခက်ပဲဘာကြောက်စရာရှိလဲဖုန်ညင်းဆိုတာမိတ်ဆက်ဖွဲ့တယ်အကူညီတောင်းရတယ်တခြားနေရာတက်ဆိုင်ဒီနေရာတော်ရှင်တော့စကမ်းကြတာအဆင်ပြေတာပေါ့ညဥပအချိန်ရောက်တော့စကမ်းအနည်းဝန်းကျင်မှာမွေတွန်တန်တွေကြားရတာကြောင့်ထိတ်လန့်ရတယ်ဘသူမှကောင်းကောင်းမအိပ်ရဲပဲမိဘုံနာမှာထိုင်ရင်စကားပြောနေကြတယ်တကောင်ရဲ့အချိန်ရောက်တဲ့အခါမှာကောင်းကင်ကလေရင်တန်တွေကိုကြားရတယ်ဘရန်ဆိုင်ရနားဆင်လိုက်ရကောင်းကင်ကပြန်တန်လာတဲ့လေရင်တန်တွေကိုတဝီဝီနဲ့ကြားကြရတယ်ခဏကြာတော့တဖြည်းဖြည်းနှီးလာပြီးရင်တော့တတော်ရိအပေါ်ကပြန်ဝဲနေတဲ့လေရင်တွေကိုခက်ဝါးဝါးမြင်ရတယ်အတန်ကြာတော့ဆက်မဲ့လေရင်တစ်စင်းမြေပြင်ကိုထိုးဆင်းလာတယ်ထိုးခါမှလာရောင်မောင်ပြပြနဲ့မြင်နေရတဲ့လေရင်ကွင်းမှာလဲသူတို့ရောက်စားလို့ခြုံတဲ့သစ်ပင်တွေမရှိတော့ပဲရှင်းလင်းနေရအောင်အန်အောဖွဲရတွေ့ရတယ်ပြီးတော့ပဝန်းကျင်အစီအနီမှာလဲရောက်စားနေမတူပဲအပြောင်းအလဲပြောင်းလဲနေတယ်သစ်ပင်တွေအပေါ်ကပြန်ဝဲဆင်းလာတဲ့ဆက်မဲ့လေရင်မှာပြေးလန်းပေါ်ရောက်တဲ့အခါကွင်းပေါ်မှာရှိနေတဲ့သလုံးအချို့နဲ့တိုက်မိပြီးလမ်းဘေးကိုထိုးကြပြီးပျက်စီးသွားတယ်လေရင်အရှင်ပြင်းလာကြလေရင်ပေါ်မှာလိုက်ပါသူတွေမှာမရှုမလားတည်ဆုံသွားတယ်။ခဏကြာတော့ဝုံးကနေပောက်ကွဲတွေနဲ့မီးတောက်ချီပြီးထလာတယ်။တိတ်ဆိတ်နေတဲ့အချိန်မို့ထို့တန်ပေါ်ကြီးမကြမီမှာမီးတောက်တွေကလူအချို့ထွက်လာတယ်။သူတို့ကိုယ်ပေါ်မှာမီးတောက်တွေဆွဲပြီးတောက်လောင်နေပြီမဲ့မီးတောက်တွေကအပြုံရောက်လာတဲ့အခါမှာလက်တွေနဲ့ပုတ်သက်ချလိုက်တော့မီးတွေငိမ့်သွားလိမ့်မယ်။လေရင်ပြတ်ကျတဲ့နေရာမှာသူတို့စကမ်းချနေတဲ့နေရာနဲ့မဝေးလာတာကြောင့်သူတို့ပုံမှန်သဏ္ဍာန်နဲ့အဖြစ်အပျက်တွေကိုအတိုင်းအတာလှမ်းမြင်နေရတယ်။မီးပုံတွေကထွက်လာသူတွေကမီးတောက်တွေကိုတတ်ချပြီးနောက်သူတို့ရှိရာဘက်ကိုလှည့်ကြည့်ပြီးပြုံးပြတယ်။မသေးပါဘူးလို့အင်္ဂလိပ်စကားနဲ့ပြောပြီးအေးအေးဆေးဆေးအမူအရာနဲ့တော်ရဲဝင်သွားလိမ့်တယ်။ညီမောင်တို့တွေမှာပရာလောကသားတွေနဲ့ပတ်သက်ပြီးအတွေ့အကြုံရှိသူတွေမို့ထွေထွေတူတူမရှိပေမဲ့ကျန်တဲ့သူတွေကတော့ကြောက်ရွံ့နေပုံရတယ်။ကြည်နေရင်မှာကောင်းကင်မှာပြန်ဝဲနေတဲ့ဆက်မဲ့လင်းရဲ့အချို့မှာတစင်းမီတစင်းထိုးဆင်းလာတယ်။စင်းလာသည်များလေရင်တွေမှာလဲမီးလောင်ပောက်ကွဲတဲ့လေရင်ပောက်ကွဲတစ်ပင်တွေနဲ့ဝင်တိုက်ပြီးတပိုင်းစီဖြစ်တဲ့လေရင်ဖြစ်နေမြင်မကောင်းအောင်ရှိနေတော့တယ်တညာလုံးလိုဆက်မဲ့လေရင်တွေမှာတစင်းမီတစင်းထိုးဆင်းလာလိုက်ပျက်စီးသွားလိုက်နဲ့ရှိနေရအပြက်စီးပုံတွေမှာတော်တော်လုံးတောင်ပုံရပုံဖြစ်နေတော့တယ်လေရင်ပေါ်မှာပါလာတဲ့တွေမှာလဲကြည်မကောင်းမြင်မကောင်းလောက်တည်ဆုံနေတယ်သို့တော့ခဏချင်းမှာပဲပြန်ထလာပြီးတော်တဲ့ကိုဟန်မပြတ်ဝင်သွားလိမ့်တယ်ညီမောင်တို့လည်းတညာလုံးမအိပ်ရပဲရုပ်ရှင်ကြည့်ရတယ်လို့ထိုင်ကြည့်နေရတယ်။အာယုံတက်ချင်ရောက်တဲ့အခါမှာလေရင်တန်တွေလည်းပျောက်သွားပြီးမြင်နေရတဲ့မြင်ကွင်းတွေလည်းကွဲပျောက်သွားလိမ့်အဲ။မနက်လင်းတဲ့အခါထိုးနေရတွေမှာဘာမှမတွေ့ရတော့ပဲ။လေရင်ကွင်းမှာလည်းမူလအတိုင်းသစ်ပင်ခြုံတွေနဲ့ပြန်လည်ရှုပ်ထွေးနေတော့တယ်။ထူးဆန်းလိုက်တာကျုပ်တက်တော့ဒီလောက်ထူးဆန်းတဲ့မြင်ကွင်းကိုတခါမှမမြင်ဘူး။မုတ်ဆိုးခွန်ဆန်ရပြောတယ်။ညမြင်ခဲ့ရတဲ့အဖြစ်ပြက်တွေဟာလွန်ခဲ့တဲ့6နှစ်လောက်ကဒီနေရာမှာဖြစ်ပျက်ခဲ့တဲ့အဖြစ်ပြက်မှန်တွေပါပထမတော့လေရင်စင်းစားမှာဂျပန်တွေကကွင်းဖြတ်တာတော့အကူလိုပဲအစုလိုက်အပြုံလိုက်တေးကြတာပါနောက်တော့လေရင်ကွင်းကောင်းသွားပြီးအိန္ဒိယစစ်သားတွေရောက်လာတဲ့အချိန်မှာအပြက်အစည်းတွေကိုတောင်းပေါ်ရပုံတွေ့ရပါသေးတယ်လို့ဘရန်ဆိုင်ကပြောပြတယ်မနလင်းတဲ့အခါမှာထိုနေရာတစ်ပတ်ကိုရှာဖွေလေရအပြက်အစည်းတွေပဲတွေ့ရပြီးအသုံးပြုလို့ရတဲ့ပစ္စည်းဆိုလို့မရှိသလောက်ပဲဘရန်ဆိုင်ကတနေရာကိုခေါ်သွားပြီးရှာဖွေတော့သစ်ပင်ကြီးတွေမှာအမှတ်အသားပြုတ်လုထားတာကိုတွေ့ရတယ်။သစ်ပင်ကြီးတွေပင်စီပေါ်မှာဓာတ်နဲ့စက်ချေကအမှတ်အသားတွေပြုတ်လုထားလေရာနှစ်ကြပြီဖြစ်တာကြောင့်ကြီးပေါင်းနေအောင်တက်နေပြီ။ထိုနေရာတစ်ဝိုင်းမှာတူးတဲ့အခါတန်တစ်တာတွေနဲ့ထိထားတဲ့တနက်ကြီးစံနဲ့လက်ပစ်ပုံတွေကိုတွေ့ရတယ်။ထိုပစ္စည်းတွေမှာမေဂျာဘရန်ဆိုင်ဖွက်ထားခဲ့တဲ့လက်နက်ပစ္စည်းတွေဖြစ်တာကြောင့်လက်နက်တွေကိုထပ်မံရရှိလေရာအဖွဲသားတွေအတွက်အားရှိပွဲရဖြစ်လေရဲ့။ထိုနေ့ညာထိုစကန်းဟောင်းမှာဆက်အိတ်လေရာညအချိန်ရောက်တဲ့အခါမှာမင်းညမြင်ရတဲ့မြင်ကွင်းတွေကိုထပ်တွေ့ရတယ်။ထူးဆန်းတဲ့အချက်မှာအချိန်ရလည်းမလွဲပဲမင်းညတွေ့ရတဲ့အချိန်မှာလေရင်တန်တွေကိုစကြရတယ်။မြင်ကွင်းတွေကလည်းတစ်ဆက်ကလေးမှလွဲမသွားပဲမင်းရအတိုင်းပဲတပုံစံနေပဲအာယုံတက်ချိန်ရောက်တော့မှအားလုံးပျောက်ကွယ်သွားလေတယ်။ထိုအခါမှာညီမောင်တို့တွေမှာအတော့ဝအောင်ရှိပြီးတပြင်းချနိုင်တော့တယ်။ဝိညာဉ်လောကတန်တရာမှာမတူမလို့သေးသမျှလေပတ်နေရာကြောက်မဖွဲရကောင်းလှပြီးတော့တယ်သူတို့အတွက်အန်ဒီရဲ့ခရီးလို့ဆိုရမယ်ဝင်းဂိတ်တို့လေရင်ပြတ်ကျနေရာဥတီပြီးခရီးဆက်ခဲ့တဲ့နှစ်ရက်မြောက်တဲ့နေမှာဝါတော်တွေထူထပ်လာတဲ့တောင်ကုန်းတစ်ခုရှိရာကိုရောက်သွားလိမ့်ရထိုနေရာရောက်တော့
လမ်းပြမှုဆိုခွန်ဆန်ရပြောတယ်။ဒီနေရာတွေကကိုပြောက်တဲ့လူရနဲ့ရှိတဲ့နေရာတွေနဲ့အတော်နီးလာပဲ။သွားလာတဲ့အခါမှာသတိဝရိယနဲ့သွားကြပါ။သူပြောတဲ့အတိုင်းပဲ။ဝါတော့အတွင်အတန်ငယ်ရောက်တဲ့အခါမှာသူတို့နဲ့မနီမွေးနေရခြေတန်တွေကိုကြားလာရတယ်။ခြေတန်ကြားရမှအရာဆိုရင်တော့လေးငါးယောက်ထပ်ပေါ်မှာမော။ခြေတန်ကြားတဲ့နေရာမှာအနောက်ဖက်မနီမွေးနေရဖြစ်လေတယ်။ခဏကြာတော့ဝါပင်တွေလှုပ်လာတဲ့နေရာကိုကြည့်လိုက်တော့ဟိုးတဝအရေးအချို့မြင်နေရတယ်။ဝါပင်တွေကလှုပ်ဝက်စွာလာနေတဲ့နာဂလူရိုင်းအချို့ပဲဖြစ်လေတယ်။နီမောင်ကသူ့အင်ကြီးအိတ်ထဲမှာထည့်ထားတဲ့နေကမျက်မှန်အမဲရောင်ထုတ်ပြီးတက်လိုက်တယ်။အလင်းရောင်ပြောက်သွားပြီးညအချိန်လိုမဲမောင်သွားတာကြောင့်မြင်နေရတာဖြစ်လေတယ်။သူတို့လာနေပြီးစုစုပေါင်း9ယောက်လောက်တော့ရှိတယ်။အဲ့ဒီအရှိမလှမ်းမြင်နေရတဲ့ဝါပင်တွေကရောက်နေတယ်။သူတို့လက်ထဲမှာလှန်ရှည်တဲ့တကောက်တွေပါတယ်။လေးနဲ့များကင်ထားတဲ့နှစ်ယောက်လည်းပါတယ်။တဖြည်းဖြည်းနဲ့ရှေ့တိုးလာနေပြီ။လူရိုင်းတွေကတော့ခါတိုင်းလိုပဲ။သူတို့မမြင်နိုင်ဘူးလို့ထင်တာကြောင့်ရရတင်းနေမဲ့အရှိကိုတိုးလာတယ်။တနတ်တွေအသင့်ပြင်ကြ။လေးနဲ့များပါတဲ့လူကလည်းလေးနဲ့များပြင်ကြ။ကျွန်တော်လည်းညှို့ထိုးပြတဲ့နေရာပြစ်လို့ပြောရတယ်ပြစ်ချလိုက်။လူရိုင်းတွေမှာခိုင်အနှဲငယ်အကွာအဝေးကိုရောက်လာရာနီမောင်တို့ကတနတ်နဲ့ချိန်လိုက်တဲ့အခါတန်တော်အမူရနဲ့တန့်သွားတယ်။ပြစ်တော်လို့ပြောပြီးတနတ်မောင်းဖြုတ်ချလိုက်တာနဲ့ကြံသူတွေကလည်းဖြုတ်ချလိုက်လေရာစူညံသွားလေတော့တယ်။၃ယောက်ထိသွားပြီ၂ယောက်ကျန်နေရဲ့ဒါကြောင့်လက်ညှိုးထိုးပြရာသူလက်ညှိုးထိုးရအောင်မြားနဲ့ပြစ်လေရာတယောက်မှမြားမှန်ပြီးလဲကြတဲ့အခါကျန်တယောက်မှနောက်ကျောင်းပြန်လှည့်ပြေးလေရတယ်ပထမတော့နီမောင်ကတနက်နဲ့လှမ်းပြစ်ဖို့စိတ်ကူးလိုက်သေးတယ်နောက်မှစိတ်ကူးတစ်မျိုးပေါ်လာပြီးလှုပ်ပေးလိုက်တယ်နေကမျက်မှန်အမေကဒီနေရာမှာအတော်လေးဟန့်ကြပါလားမျက်မှန်တက်လိုက်တော့သူတို့မြင်ရလားနီမောင်သူတို့ကမီးဆုံးတက်ပါတယ်ပြစ်သားကြီးတစ်မျိုးကြောင့်အလင်းရောင်ရှိတဲ့အခါမှမမြင်နိုင်ပါနဲ့မှောင်သွားတဲ့အချိန်မှာမီးဆုံးတက်ကြဝိုးတော့ဝမြင်နိုင်တယ်။ဟန်ကြတာပေါ့ဒီမျက်မှန်အနက်တလက်ပါလာတာကျွန်တော်တို့အတွက်ကတော့အတော်ဟန်ကြတာပဲအခုဘယ်နှယောက်တည်သွားပြီလဲ9ယောက်လိုက်လာတာ4ယောက်တည်ရဲ့လေတယောက်ကတော့ပြန်ပြေးသွားပြီစစောကတနက်ကြီးစံထိမှန်ပြီတည်ဆုံးနေတဲ့လူရန်တွေရှိအောင်တွားကြည့်တော့သွေးတွေရဝါရွက်တွေပေါ်မှာနေရာအနက်ဆုံးထင်နေရတွေ့ရပြီသူတို့တော့မမြင်ရပြီသူတို့မမြင်ရပါပဲတကယ်ကိုပြောက်နေရမှောက်တော့ဒီနေရာမှာရှိနေအတိတ်တိုင်းပဲဟိုသွေးကွက်နေရာမှာဝါရွက်တွေပြိနေရမမြင်ဘူးလားအဲ့နေရာကိုခြေအောင်နဲ့စမ်းကြည့်ပါလားငမဲအောင်ကမရေတရက်နဲ့စမ်းကြည့်လိုက်ရမြေပေါ်မှာလဲကျနေလူတယောက်ကိုစမ်းမိလေတယ်ဘာပဲဖြစ်ဖြစ်သူတို့မြင်နိုင်တဲ့နေသိရပြီဆိုတော့ကြောက်စရာမလိုတော့ဘူးတတိဝရိယထားဖို့ပဲလိုတယ်ကျွန်တော်စီမှာအဝေးကြီးမှန်ပြောင်းအကြီးအသေးနှစ်လက်ပါတာတလက်ကိုအမဲအောင်မှန်ချက်တခုပြောင်းတက်လိုက်အဝေးကိုပါလှမ်းမြင်လာပြီပေါ့ထိုနေရာနေခီးဆက်ရနောက်တနေ့မနက်ပိုင်းရောက်တဲ့အခါတောင်ကုန်းတစ်ခုပေါ်ရောက်သွားပြီမြေပုံစာရွက်ကိုဖြန့်ကြည့်ကြတယ်အမတ်အသားတွေအများဆိုရင်လေရင်ပြတ်ကျတဲ့နေရာမဝေးတော့ဟိုးနေရာလောက်မှရှိတယ်ဘရန်ဆိုင်ကအနောက်ဘက်တောင်ကျောင်းနေရာကိုလက်ညှိုးထိုးပြတယ်နီမောင်ကမှန်ပြောင်းနဲ့လှမ်းကြည့်လိုက်တယ်နေရောင်ကြီးနဲ့အလင်းရောင်လင်းလက်နေတဲ့နေရာမှာတောင်ကျောင်းတစ်ခုရဲ့ရှူကြားထဲမှာဖြစ်လေရမဝေးလာတော့ပြီဟိုဘက်တောင်ကျောရဲ့အောက်ဖက်မှာအလင်းရောင်တစ်ခုတွေ့ရတယ်။အဲဒါဆိုရင်လင်းရင်ပြည့်ရှိတဲ့နေရာပဲဖြစ်ရမယ်။ဒီကနေသွားမယ်ဆိုရင်တော့နေ့လယ်ပိုင်းလောက်ဆိုရင်အဲ့နေရာရောက်သွားနိုင်ပါတယ်။ထိုနေရာမှတ်သားပြီးနောက်ခရီးဆက်လေရနောက်ဆုံးမှာတော့ဝင်းဂိတ်တို့လင်းရင်ပြည့်ကျတဲ့နေရာကိုရောက်သွားလေရ။ထိုနေရာရောက်တဲ့အခါမှာမြေကြီးအောက်မှာတပိုင်းတစပေါ်ထွက်နေတဲ့လင်းရင်အပိုင်းအစတွေကိုတွေ့ရတယ်။ဘရန်ဆိုင်ပြောတဲ့ရွှေသစ်တာကိုရှာဖွေကြတယ်။တနေရာရောက်တဲ့အခါမှာသူတို့အရင်တူးဆွာထားတဲ့တွင်ဟောင်းတွေကိုတွေ့ရကြအောင်အံ့ဩသွားကြတယ်။ရွှေရင်းကားတွေကိုတက်တာလိုက်မတွေ့ရပါပဲ။မြေကြီးတွေတူးဆွာကြည့်တဲ့အခါတပြားစနှစ်ပြားစတွေ့ရကြအောင်အားရှိလာပြီးနေရာအနှံ့ရှောက်ပွေကြည့်တဲ့အခါမှာတော့ပြန်ကျင်းနေတဲ့ရွှေရင်းကားအတော်များများကိုတွေ့ရတယ်။ထိုရွှေရင်းကားတွေမှာလေရင်ပြတ်ကြတော့ကလွင့်စင်ထွက်ပြီးကျန်ခဲ့တဲ့အရာတွေဖြစ်ပြီးတက်တာတော့တယောက်ယောက်ကယူသွားပုံရတယ်။ပြောရရင်တော့သူတို့ကအယောက်နောက်ကျတာကြောင့်အတွင်းအကျန်တွေပဲရတဲ့သဘောပဲ။လေးငါးရရှောက်ပွေကြည့်တဲ့အခါရွှေရင်းက340ခန်းရရှိကြတယ်။ရွှေရင်းကားတွေကိုတယောက်ယောက်ယူသွားတာတော့အသေးချားပဲ။ဒါပေမဲ့တစ်ခုထိုးဆက်တာရွှေရင်းကားတက်တာကိုတည်သွားကြတယ်။မြေပေါ်မှာကျခဲ့တဲ့ရွှေရင်းကားတွေတော့မကောက်ပဲဒီအတိုင်းထားခဲ့တယ်။ဟိုမှာသူတို့တည်သွားတယ်လမ်းဘရန်ဆိုင်ကပြလူကြည့်လိုက်တဲ့အခါအနောက်ဖက်စုစုတက်သွားတယ်။လမ်းကြောင်းတစ်ခုအထင်းသားတွေ့ရတယ်။ထိုးထိုးတူတူစဉ်းစားမနေတော့ပဲထိုးလမ်းအတိုင်းခရီးဆက်ဖို့ပြင်လေတယ်။ဒီလမ်းအတိုင်းအနောက်ဆုစုသွားရင်ကြောင်းမျက်နှာကိုရောက်နိုင်တယ်လို့ခွန်ဆန်းပြောလေရာကျန်တဲ့သူတွေမှာအားရှိသွားတယ်။
လန်ခီတခြားမှာတော့အန်ဒီရမတွေ့ရပဲစိတ်အေးလက်အေးသွားနိုင်တယ်။ညနေပိုင်းအချိန်ရောက်တဲ့အခါကြောက်ကူရရှိရဲ့တောင်ကျောတစ်ခုရှိရအောင်ရောက်သွားကြတယ်။ဒီညမှာတော့ကြောက်ကူတစ်ခုထဲမှာဝင်ပြီးစခန်းချမယ်။မနက်လင်းမှာပဲခီးဆက်တာပေါ့။ညဥပန်းရောက်တဲ့အခါမှာဥပန်းကခွန်ဆန့်အောင်မေးတယ်။မင်းဒီနေရာတွေကိုမကြမကြရောက်ဘူးလား။တခါတလေမှပဲဒီဘက်ရောက်တာပါ။ဒီဘက်ကအန်ဒီရတိတ်များလေ။ဒါကြောင့်မိစ္ဆာတရိကန်နေရာလို့ခေါ်တာ။ဒါထက်ကြောက်တွေပုတ်ပြီးရှင်းကောင်းတွေအုံနေနေရောမှတ်မိရလားကြောင်းမျက်နှာကူတော်ဝရောက်ရင်တော့လိုက်ရှာတွေ့နိုင်ပါတယ်ဆရာကြီးထို့အခါဆိုင်းဆရာအောင်မင်းအောင်ပါဝင်မိတယ်ကြောက်ပုတ်ကဘာများအဆွမ်းတယ်လဲဆရာကြီးကြောက်ပုတ်ကအလွန်ရှားတဲ့တိတ်ထိတ်ဝင်ပစ္စည်းမျိုးပဲသူ့ကိုထမင်းလိုချက်စားရင်ရောဂါပြာကင်းပြီးအသက်ရကျော်ရှိစေနိုင်တယ်တခါစားပြီးရနဲ့တခြားအစားအစာတွေစားဖို့မလိုတော့တယ်ဟုတ်ပါလားဆရာကြီးကြောက်တော့ထမင်းလိုချက်စားလို့ရတယ်ဆိုတာဒီတကားပဲကြားဖို့တည်တယ်ဘုသူတရရအောင်လည်းရှင်းပြပါအောင်ထိုကဥပန်ကောင်ကကြောက်ပုတ်အကြောင်းပြောပြလေတယ်ကြောက်ပုတ်ဟာတိတ်ထိရှိတဲ့ကြောက်တော်မျိုးဖြစ်ပြီးနေရာတိုင်းမှာမရှိဘုံမီးကကြောက်ညွန်းထဲမှာရှမ်းရိုးမတောင်တန်းထိပ်မှာရှိရဲလို့အညွှန်းရှိရဲကြောက်ပုတ်ထမင်းကိုစားရရင်အသက်များစွာရှိရဲအနည်းဆုံးအသက်တရာအသက်ရှိစေရဲရောဂါပြာလည်းကင်းလေရဲအာဟာရတိတ်ထိပြီးရဲ့အဆင့်ကိုလည်းရောက်နိုင်လေရဲထူးဆန်းတဲ့အချက်ကကြောက်ပုတ်ရှိတဲ့နေရာတစ်ဝိုက်မှာအမဲပူနေရှိဘူးလဲရှိလေ။ကြောက်ပုတ်ကိုထိုးရည်ပူနဲ့ထမင်းချက်တယ်လို့ချင်ကြောက်ဆန်ဟာထမင်းလိုနူးညံ့ပြီးစားလို့အရသာရှိရဲ့အဖြစ်ကိုရောက်လေ။ညနေပိုင်းရောက်တဲ့အခါမှာအနောက်ဘက်မှာမီးဆုံရလို့အရင်အရင်ထွက်လာတဲ့တောင်တလုံးလမ်းမြင်ရတယ်။ပိုးဆောင်ကျူးတွေလှုပ်ရှားနေတဲ့တံတန်းတွေကိုလည်းတွေ့ရတဲ့အပြင်စူညံတံတွေကိုလည်းကြားရတယ်။နောက်တနေ့မနက်လင်းနာနဲ့ခရီးဆက်လေရာညနေပိုင်းအချိန်လောက်မှာကြောက်မျက်နာတောင်မြင်ရတဲ့နေရာကိုရောက်ခဲ့ကြတယ်။ထိုနေရာကိုသွားတဲ့လမ်းအချို့မြင်ရတဲ့အပြင်လမ်းပေါ်မှာရွှေရင်ကတပြားနှစ်ပြောက်ထပ်တွေ့ရမှာဇဝေဇဝါဖြစ်သွားလိမ့်မယ်။ဘလို့အတိတ်ပဲလဲ။ရွှေရင်ကတစ်တာကိုကြောက်မျက်နာတောင်ဘက်ကိုတည်သွားတဲ့လက္ခဏာပါလား။အဲ့ဒီမှာလူတိုင်းတွေပဲရှိရလိမ့်။ဘလို့အတိတ်ပဲနဲ့တည်သွားမှာလဲ။သူတို့ကတော့တုံးဆရာရှိရပုံမပေါ်ပါဘူး။ဒါပေမဲ့အထူးအဆန်မို့လို့တည်ယူသွားရလဲဖြစ်နိုင်ပါတယ်။ဟန်ကြတာပေါ့ကြောက်မျက်နှာကူတဲ့ဝင်ရွှေရင်ကားတွေအပြင်ကျွန်တော်လိုချင်တာရနိုင်တာပေါ့ကောင်းတဲ့ဘက်ကတွေးရင်တော့အဲ့လိုရနိုင်ပေမဲ့မကောင်းတဲ့ဘက်ကတွေးရင်တော့လူရန်တွေကဖမ်းမိသွားပြီးရှစ်ပူစော်ခံရမှလည်းရှိသေးရဲ့လေလို့ဥပန်ကောင်ကပြောမှဖရန်ဆိုင်မှငြိမ်ကြသွားလေညနေပိုင်းရောက်နေပြီမို့ပအဝင်ချင်းမှမှုံမိုင်းမိုင်းရှိနေပြီနီမောင်တို့မှလုံခြုံမှုကြီးရဲ့နေရာမှာနေရာယူပြီးရဲ့နောက်ကြောက်မျက်နှာတောင်အကဲခတ်နေကြတယ်စကားတပြောပြောနဲ့အခြေအနေကိုစောင့်ကြည့်နေရနင်းနဲ့ပိုင်ရောက်လာပြီ။လာရောက်တစုံတစပေါ်လာတဲ့အခါကြောက်မျက်နာတောင်ရာအလင်းရောက်အချို့ထွက်လာတယ်။ကြည်နေရင်ပါပဲ။အနောက်ဖက်မျက်လုံးတွေကအစင်းရောင်တွေထွက်လာတယ်။ဟော၊ဟိုမှာမျက်လုံးတွေကအစင်းရောင်တွေထွက်လာပြီ။နီမောင်ကမှန်ပြောင်းနဲ့ကြည့်ပြီးမယ်။အလင်းရောက်ထွက်နေတဲ့မျက်တွင်းပေါက်ကြည့်ရိုးပဲမြင်ရပြီ။တခြားတော့ဘာမှမတွေ့ရ။ညာဦးပိုင်ကြော်တဲ့အခါတော်ရရလူရိုင်းအချို့ထွက်လာတယ်။သူတို့ကလူအချို့ကျိုးတွေနဲ့တုံနောင်ပြီးခေါ်ဆောင်လာတယ်။ဖမ်းလာသူမှာ၄ယောက်ဖြစ်ပြီးယောက်ျား၃ယောက်နဲ့မိန်းမ၁ယောက်ဖြစ်လေ။တခြားတဲ့နေရာမတရားဖမ်းဆီးလာတာဖြစ်လိမ့်မယ်။ထို့အချိန်မှာလူရိုင်းတွေကိုယ်ပေါ်မှာတုံလင်းထားတဲ့မီးဆုံတဲ့တွေပြဲလွင့်နေရကြောင့်အတန်အသင့်မြင်နိုင်တယ်။လူရိုင်းတွေမှာ၁၀ယောက်လောက်ရှိတယ်။ဂူပဝါရောက်တဲ့အခါမှာသူတွေမှာပါလာတဲ့လူရိုင်း၁ယောက်ကနီမောင်တို့ပုံအောင်နေရာတစ်ချက်လှည့်ရှိတယ်။နီမောင်ကဖမ်းထားတဲ့သူတွေကိုအမတ်တမဲကြည့်လိုက်တဲ့အခါမှာတယောက်ရဲ့မျက်နှာကိုကောင်းကောင်းမှတ်မိသွားတယ်။သူတို့ဖမ်းလာတဲ့အထဲမှာနာဂရွာလူကြီးပါလာတယ်။ဟင်ဟုတ်လား။သူတို့ရွာတကြီးနဲ့ရွာသားတွေကိုဖမ်းလာရပဲဖြစ်ရမယ်။ဘယ်လိုလုပ်ကြမလဲ။ချက်ချင်းတော့လုပ်လို့မရသေးဘူး။အချိန်နေကြည့်ပြီးမှဝင်ခဲ့ရမယ်။လူရိုင်းတွေကကြောက်မျက်နှာကူတဲ့ဝင်သွားလေ။ညနေပိုင်းအချိန်ရောက်လာတော့အအေးတက်ကပူများလာတယ်။တကောင်ရဲ့အချိန်လောက်ထိဘသူမှမအိပ်ရဲပဲ။စကားပြောရင်ထိုင်ဆောင်နေစင်မှာတောနဲ့တည်းကအော်တန်တစ်ချက်ပေါ်လာတယ်။ကြေကြပါရှင်ဆိုတဲ့အတန်ကိုကြတော့အာလုံးလှုပ်လှုပ်ရွရွဖြစ်သွားတယ်။ဒါကြောင့်တချို့စကမ်းမှာထားပြီးကျန်တဲ့သူတွေကအတန်ကြားရောက်သွားကြလေ။အော်တန်မှာရှုတစ်ခုတွေကဖြစ်တာကြောင့်တောင်ကုန်းပေါ်တရွေ့ရွေ့တက်သွားပြီးငုံကြည့်လိုက်တယ်။မြင်ကွင်းကမကောင်းလာပြီ။တောင်ကျေလျှော့ကွက်လက်တနေရာမှာမင်းကလေးတယောက်ကိုလူရိုင်း၃-၄ယောက်ကကျိုးတွေနဲ့တုတ်ပြီးဖမ်းဆီးထားတယ်။နီမောင်ကတနက်ကိုယူပြီးတနက်တန်ကြရင်ကူဘက်ကလူရိုင်းတွေရောက်လာလိမ့်မယ်။ဒီတော့အတန်မထွက်တဲ့နေနဲ့ရှင်းရအောင်လို့ပြောပြီးလေးနဲ့များဓာတ်ကိုထုတ်လိုက်ပြီးတော့ဥစွာဓာတ်ကင်တာလူရယုံအစိတ်လူများနဲ့ပြစ်ချလိုက်တယ်
မရှိမနောက်မှာပဲစောတိလက်ထက်ကလှန်ရှိတလက်နဲ့ငမဲအောင်လက်ထက်ကပေါက်သားတစ်ချောင်းတို့ကလူရိုင်းနှစ်ယောက်တို့ရဲ့စီဝံကိုချွေးလိုက်နိုင်တယ်။ကြံတယောက်မှာအခြေအနေမလာတာကြောင့်ဖန်တာရဲ့မိန်ကလေးကိုဒီအတိုင်းထားပြီးတောထဲဝင်ပြေးသွားလိမ့်မယ်။မိန်ကလေးကိုကျိုးပြပြလိုက်ပြီးတော့စကန်ချရဲ့နေရာကိုခေါ်လာပြီးမှအကျိုးအကြောင်းမေးရတယ်။ဘလို့ဖြစ်တာလဲပြောပါအောင်။ကျမကကုံတဲ့အဖွဲပြီပါ။တောထဲမှာစကန်ချနေရောလူရိုင်းတွေရောက်လာပြီးတော့အဖမ်းခံရတာပါ။လူဘယ်နှယောက်လောက်ပါလဲ၁၀ယောက်ပါရှင်။တရက်သူတွေလည်းသေး၊ကျန်တဲ့သူတွေကိုလည်းဖမ်းခေါ်သွားပါတယ်။ဒါထက်အဖမ်းခံရတဲ့အဖွဲ့တွေမှာနာဂရွာလူကြီးပါလိုက်တာတွေ့လိုက်မိတယ်။ဟိုအဲ့ဒါလမ်းပြခေါ်လာတဲ့သူပါ။အကိုရောဘသူတွေလဲ။ကျွန်တော်တို့လည်းခီးသွားပြီပါပဲ။ဒီနားတဝိုက်မှာစကန်ချနေတာ။ဒီနားတဝိုက်မှာအန်ဒီရဲ့တိတ်များတာလူရန်းနေရှိရကူနဲ့လည်းတိတ်နေတာ။မင်းတို့ကဘယ်လိုသိရလဲ။ကျမတို့ကဒီနေရာတဝိုက်မှာမကြမကြသွားကြရတယ်။ဒီကနေတနိုင်းနယ်ဘက်ကိုရောက်ဖို့ဆိုရင်ဒီလမ်းကအဆင်ပြေဆုံးနဲ့အနည်းဆုံးဆိုတော့အရေးစုံပြီးသွားလာရတာတခါတော့ကလည်းလူရောင်းတွေနဲ့တွေ့ပြီးအဖမ်းခံရလို့အဲ့ဒီကူရောက်ဖို့သေးတယ်ဒါပေမဲ့ကံကောင်းလို့ထွက်ပေါက်တွေ့ပြီးလွတ်မြောက်ခဲ့ရတာအကူရောဘလို့လုပ်ပါလဲအကူတော့အဖော်ရရတည်ရသူတွေကတည်အဖမ်းခံတဲ့သူတွေကအဖမ်းခံရပြီဆိုတော့ဘလို့လုပ်ရမှန်းလည်းမသိတော့ပါဘူးအကူရဲ့ဒီစကားကြတာစိတ်မကောင်းပါဘူးတကယ်လို့အဆင်ပြေတော့မင်းအဖေကိုကယ်ပေးပါမယ်။ဒါပေမဲ့ကူတဲ့ဝင်ပေါ်မလွယ်ဘူးလို့တည်င်းကြတယ်။ကူတဲ့ဝင်တဲ့သူမှန်တယ်ဗျာ။အစိမ့်ငွေတွေမိပြီးတည်တယ်လို့ပြောတယ်။ဘလို့ဝင်ရမလဲ။ကျမကလှုပ်ဝက်ချက်ကိုတည်တဲ့လောက်တော့တည်ပါတယ်။အစိမ့်ငွေတွေကအမြဲလွတ်ထားတာမဟုတ်ပါဘူး။ရှင်သူတွေလားမှလွတ်တာ။သူတို့မရိပ်မရောင်ဝင်နိုင်ရပါတယ်။ဒါပေမဲ့ကူပေါ့ကမှမမြင်ရတဲ့လူရိုင်းအဆောင်တွေရှိရလေ။သူတို့နေပတ်တာမမြင်ရတာပါ။ညအချိန်မှောင်နေတော့မြင်တဲ့တလောက်မြင်ရပါတယ်ကောင်းပြီလေမင်းကကူရဲရောက်ပူတယ်လို့ဆိုတော့မင်းကိုပဲဆရာတင်ရမှာပဲကူရဲရောက်ရင်တော့မင်းအဖေနဲ့လူတွေကိုကယ်ပေးပါမယ်ထို့နောက်မင်းကလေးကိုတင်းတော်ရဲ့နေရာမှာနေရာပေးလိုက်လေရာစောင်းကောင်းမှုချုပ်ပြီးအိတ်လေးရောက်တယ်ထို့နောက်အပြင်ထွက်လာပြီးအချင်းချင်းတိုင်မြင်ရတယ်ဘာထူးလဲနေမှာဒီမင်းကလေးကိုတိတ်ပြီးတော့မတင်ကားချင်းဘူးဟုတ်တော့ဟုတ်တယ်အဖေလည်းအဖန့်ခံရပါလိုက်သူရဲ့အသက်ခံနိုင်ရမင်းကလေးရဲ့မျက်နှာပိတ်မပြတ်လာပါဘူး။နောက်ပြီးသူပြောတဲ့စကားတွေနဲ့သူ့ရဲ့ဟန့်အမှုရာရှေ့နောက်တိတ်မညီလာအောင်။တခုခုတော့တခုခုပဲ။ဘာပဲဖြစ်ဖြစ်လေအဆဆအရာရာတတိရှိရမယ့်အချိန်တော့ရောက်လာပြီ။နောက်တနေ့လင်းတဲ့အချိန်အားစပြီးလက်နက်တွေကန်ဆောင်လာပြီးတတိနဲ့စောင့်နေပြီမဲ့ရှန်သူတွေကတော့တယောက်မှရောက်မလာတဲ့အပြင်ကူပောင်းဝင်းချင်မှတော့အသွားအလာတိတ်မတွေ့ရ။အကိုဘာကြည့်နေရလဲ။နေမောင်နာကိုမင်းကလေးရောက်လာတယ်လူရိုင်းတွေအခြေအနေကိုကြည့်နေရပါသူတို့အလင်းရောင်ရှိနေမြင်မှမမြင်ရတာဒါနဲ့ကြည့်ရင်မြင်ရပါတယ်လို့ပြောပြီးနေမောင်ကမှန်ပြောင်းပေးလိုက်ရာမင်းကလေးရယူကြည့်တယ်မှန်ပြောင်းမှာအမဲရောင်အချို့ကတ်ထားတာကြောင့်အတန်အသင့်မြင်နိုင်တယ်အိုးကိုပြောင်းနေတဲ့လူရိုင်းတွေကိုမြင်နေရတာဒါကြောင့်ဦးမင်းနာမည်ကဘာတူလဲဇာလာလို့ခေါ်ပါတယ်မင်းကနာဂလူမျိုးလားဟုတ်ပါရဲ့မင်းကြည့်ရတာနာဂတယောက်နဲ့မတူပဲမွန်ဂိုလူမျိုးတယောက်နဲ့များတူနေသလားလို့ဒါထက်အကိုတို့ကဒီလောက်အန်ဒီရ်များတဲ့တော်တွေကိုဘာလာလုပ်တာလဲငါတို့ကလေးလာရေးတမားတွေပါစစ်အတွင်းကတော်ထဲမှာပြတ်ကျသွားတဲ့လင်းရုံလာရှာရင်းနဲ့ဒီဘက်ရောက်လာတာလင်းရင်ပြတ်တွေ့တော့ဘာအကျိုးရှိမှာလဲအထဲမှာရွှေသက်တာတလုံးပါသွားလို့ပါလင်းရင်ရှိတာဒီဘက်မှာမှမဟုတ်တာဟိုဘက်တော်ထဲမှာရှိတာဒါပေမဲ့အတော်ဝေးမှာကြံနေခဲ့ပြီမင်းကဘလို့သိရလဲကျမတို့ကဒီတော်လန်းနေရာနဲ့အမြဲသွားလာနေရဆိုတော့တွေးမိလို့ပြောတာပါခူရဲကိုဘယ်အချိန်ဝင်မလဲကောင်းတာတော့ညအချိန်ရောက်မှဝင်ရင်ကောင်းမယ်ကျမသိရတဲ့လောက်ဆိုရင်နောက်ဖက်ကဝင်နိုင်တဲ့အပေါက်တစ်ပေါက်ရှိသေးရဲ့တဲ့ဒါပေမဲ့အန်ဒီရဲတော့ရှိနိုင်တယ်အဲ့ဒီဘက်မှာထောင်ချောက်တွေရှိရဲ့ထောင်ချောက်တွေရောက်သွားရင်ပြန်ထွက်လို့မရဘူးတဲ့အကောင်းဆုံးကတော့အကိုတို့အဖွဲ့သားတွေဒီနေရာနေပြန်လှည့်သွားရင်တော့အန်ဒီရဲ့အကင်းဆုံးဖြစ်မယ်ထင်တယ်ဒီနေရာရောက်မှတော့အထက်ရောက်သွားရမှာပဲမင်းသားလမ်းပြပေးပါအဲ့လိုနဲ့တဖြည်းဖြည်းအချိန်ကုန်သွားလေရာညနေပိုင်းရောက်လာတယ်မောင်ကြီးတန်းစားအချိန်ရောက်တဲ့အခါမှာနီမောင်မှန်ပြောင်းနဲ့ကြည့်လိုက်တော့ကူပေါင်းကမှလှုပ်ရှားနေတဲ့လူရန်တွေအပြင်ကြောင်မျက်နာတောင်ပေါ်မှာ
လူတယောက်ရက်နေတယ်။သူဟာညီမောင်တို့ရှိအောင်လှမ်းမြောင်ကြည့်နေတယ်။ထို့အချိန်မှာပဲမိမိတို့စကန်းချနေတဲ့နေရာတစ်ဝိုက်ကအလင်းရောင်လိုအရောင်တစ်မျိုးလက်သွားတာကိုသတိပြုမိလိုက်တယ်။ညာဦးပိုင်အချိန်ရောက်တော့လားနှကောင်ပေါ်ပစ္စည်းအထုတင်ပြီးနှာကားနှစ်ယောက်ကိုခေါ်ပြီးကြောင်မျက်နှာတောင်းနဲ့အတန်အသင့်ဝေးတဲ့နေရာကိုတွားပို့ထားတယ်။ညနေပိုင်းရောက်တဲ့အခါမှာလိုအပ်တဲ့ပစ္စည်းတွေယူပြီးကြောက်ကူတဲ့ဝင်မှုပြင်လေတယ်။စာလား၈ရောက်ဦးဆောင်ပြီးစတင်ခရီးဆက်လေတယ်။လီမောင်တို့အဖွဲ့မှာလမ်းပြမှုဆိုခွန်ဆန်းနဲ့ဘရန်ဆိုင်တို့ဆိုရင်တော့အားလုံး၈ရောက်ဖြစ်လေတယ်။သူတို့ဟာစာလားဆိုတဲ့မင်္ဂလိခေါ်ရနာကိုလိုက်ခဲ့လေရ။နောက်ဆုံးလားရောက်မထွက်ခင်အချိန်မှာကြောင်မျက်နာတောင်ရဲ့အနောက်ဖက်ခြံကိုရောက်သွားလေတယ်။ညနေပိုင်းရောက်တဲ့အခါကောင်းကင်ကလားရောက်ပေါ်ထွက်လာတဲ့တပြိုင်နဲ့ကြောင်မျက်နာတောင်ပအဝင်ချင်းမှာလဲအစင်းရောင်တွေပေါ်လာလေရတယ်။ထို့အစင်းရောင်တွေမှာကြောင်မျက်နာမျက်လုံးတစ်လုံးနေရာထွက်ပေါ်နေရာကိုသိရပြီးလှုပ်ဝက်ချက်ကိုတော့မသိရ။တနေရာရောက်တော့ဇာလာရက်လိုက်ပြီးအတန်အသင့်ကြည့်မာတဲ့ကြောက်တုံးယူလက်ညှိုးထိုးပြတယ်။ကျမတို့တစ်ခေါက်ရောက်တော့ကတော့ဒီကြောက်တုံးယူဖဲပြီးဝင်ရတာ။လူအားနဲ့အတန်ကြောင်တွန်းရှိလိုက်တဲ့အခါမှာလူတယောက်ဝင်သာလောက်တဲ့အပေါက်ပေါ်လာတယ်။ညီမကကူထဲမှာအစိမ့်ငွေရှိမရှိမသိကြတာကြောင့်ဇာလာကိုရှေ့ရောက်ဝင်ခိုင်းတယ်။ညအချိန်ရောက်နေပြီမို့မီးဆုံးတက်တုတ်ထားတဲ့လူရိုင်းတွေရှိရင်လည်းအလွယ်တကူမြင်နိုင်တာကြောင့်အဝေးကြီးမှန်ပြောင်းတဲ့မျက်မှန်အနက်ကိုမတက်တော့ပဲလှုပ်ဝက်စွာထားလေရဲ့အားလုံးကူရဲရောက်သွားပြီးတဲ့အခါမှာရှေ့ကိုဆက်သွားလေရာဥမင်လန်ကြောင့်ဆုံးတဲ့အခါဆက်သွားလို့မရတော့ပဲလမ်းပျောက်သွားလေရဲ့ရှေ့ကိုဆက်သွားစရာလမ်းမရှိပဲတွင်းပဝါတစ်ခုပိတ်ထားတဲ့ကြောက်တုံးတတုံထပ်တွေ့ရတယ်ကူနေရတဲ့အမိုးနေရာတွေမှာတာမန်အနေထားမျိုးမဟုတ်ပဲငါးအကြီးကုန်နေလို့ကြောက်ထက်ကြောက်ညက်တွေရှိနေတယ်ဘလို့လောက်ကြမလဲဒီကြောက်တုံးကိုဖဲလိုက်ရင်အောက်ဖက်ကိုဆင်းလို့ရတယ်အောက်ဖက်မှာသူတို့နေရဲ့အခန်းကြီးရှိရဲ့လို့ဇာလာပြောတာကြောင့်လူဝင်အားနဲ့တွန်းရွှေ့တဲ့အခါဘေးကိုရွှေ့သွားတယ်မီးရောင်နဲ့ထိုးကြည့်လိုက်တဲ့အခါမှာအောက်ဖက်ကိုဆင်းနိုင်တဲ့လေကတစ်တွေရှိလေကျမရှေ့ရဆင်းမယ်အကိုတို့ကနောက်ကဆင်းလာပေါ့ဇာလာကရှေ့ရနေဆင်းသွားလေထို့အခါဥပန်ကောင်ကပြောတယ်စိတ်ချပါမလားမောင်နေမကျုပ်တို့တဖြည်းဖြည်းများခေါ်လာပြီကျုံတွင်းတယ်လို့ပိတ်သွင်းမှုကြံနေပုံပဲဘယ်လိုလုပ်မလဲတချို့ဆင်းလာပြီတချို့အပေါ်မှာနေခဲ့ရောကြော်စွာအကြံပေးရယ်ကျွန်တော်သဘောပြောရရင်တော့ဒီအချိန်မှာလူစုခက်လို့မသိအောင်ထင်တယ်သူတို့တိုင်ပင်နေစင်မှာဇာလာအောက်ချူရောက်သွားပြီးတော့ဆင်းခဲ့ဖို့လက်ရက်လန်းခေါ်နေတယ်ဒါကြောင့်တယောက်ပြီးတယောက်ဆင်းသွားလေရာနောက်ဆုံး၈ယောက်စလုံးအထက်ကိုရောက်သွားလေရယ်ထို့အချိန်မှာအပေါ်ဘက်ကဝုန်းကနေအတန်ကြာရကြောင့်မီးရောင်နဲ့လှမ်းထိုးလိုက်တော့သူတို့ဆင်းလာတဲ့အပေါ်မှာကြောက်တုံးကြီးကပြန်ပိတ်သွားလေတယ်။အစာကလေးကဒီလိုဖြစ်လာမယ့်အခြေအနေကိုကြိုတင်စဉ်းစားပြီးသားမို့အားလုံးအောက်ခြေရောင်ဆင်းလိုက်ကြတယ်။အောက်ကိုရောက်တဲ့အခါသူတို့လမ်းပြခေါ်လာတဲ့ဇာလာတယောက်ပျောက်ချင်းမလားပျောက်နေလေတယ်။သို့တော်နေရန်အားလုံးမှာကြောက်နေရန်တွေဖြစ်ပြီးလူတယောက်ထွက်တာရောမဆိုတာနဲ့ကြွတ်တကောင်သွားတာရောအပေါက်တောင်မရှိ။သူဘလို့ပျောက်သွားရလဲ။ဘယ်အပေါက်ကထွက်သွားရလဲ။မျက်စိအောက်တွင်ပျောက်သွားသလိုပဲနော်ဆိုးဆိုးကလက်နှိပ်မြောင်နဲ့ထိုးကြည့်တော့တာလှမ်းမြင်ရပါသေးတယ်ဒါပေမဲ့ကျွန်တော်တို့ဆင်းလာတဲ့အချိန်မှာအောက်ကူချေချော်မကြဘူးခရူးဆိုင်နေတဲ့အချိန်မှာသူအေးအေးဆေးဆေးထွက်သွားဖို့အချိန်ရတာပဲဖေနေရထွက်သွားတာပါလေလို့စိတ်ဝင်စားတာကြောင့်နေရအနက်လိုက်ရှာတော့လဲကြောက်သားနေရန်လွယ်ပြီးဘာမှမတွေ့ရဇာလာလို့အမည်ပေးထားတဲ့မိန်းကလေးကတော့ထူးဆန်းစွာပျောက်သွားခဲ့ပြီဒီနေ့မှတင်ဆက်ပေးသွားတဲ့ဝင်းခဲ့ရဲ့ပျောက်ဆုံးနေရဲ့ယေတနာတရဲ့